Okay, general print descriptor spreader bio now ma general bio so operator a only no operator a only bio the operator only intro load chimare sorry what đó cho nó phiếu tàu thì tiền là nhà luôn vào nó sẽ lên lên xí đấy mà lại nhà vậy đó cho nó là operator thì xí vậy nó operator là lâu được phụ cho operate nó operator là lâu phụ nó aromatic nó aromatic operator aromatic là mathematic nó xí đó là cho nó là mathematic lúc một coi cho mà aromatic lúc khó cái ra đấy aromatic operator rồi thì mà thì computer dance mà tông nó rồi đó aromatic operator đặc khu bao nhiêu này rồi plus sign liu yêu tông nhiều này đặc khu nấu chuyện này subtraction nấu chuyện này rồi cho nó là minus sign yêu tông này multiplication nấu chuyện này rồi cho nó là asterisk rồi star sign liu yêu tông này exponent tên là về power exponent power index luôn là khó lắm nó indic nó index luôn là khó lắm nó index power nó thắc cái này gì này rồi star nó luôn này gì nó division mà cho nó là thì tên cha lưu bảo nó cho nó mà ba lưu trên là lấy số liệu mà một đi biểu program này cho tí chả lấy gì biểu nó nó division đâu nhiều xí luôn mà thà lưu vậy chuyên lưu trên này division modular lưu khó nó cho nó là minor modular mod này sao vậy modular của lưu trên này cho nó là percentage sign lên này sao vậy mấy floor division cho nó là tên gì à phiền quotient về lưu trên nó ba mà lưu trên nó cho nó salad data mà bà này hảo nó data mà bà này nó integer salad của lưu trên này rồi thì mà rồi tông lý sân này thìဝင်လို့ရတယ်lý data mà ngãဆိုတာမဟုတ်ဘူးเนาะအဲ့လိုမျိုးဝင်လို့ရတယ်ဆို floor division ခေါ်တာပေါ့เนาะနောက်ဆုံးဘယ်လောက်ထိစားလို့ရလဲဆိုတာ division ကတော့ကျွန်တော်တို့က slash ဒါကတော့ဒသမထွက်ရင်ဒသမနဲ့တကယ်လို့ဒါကျွန်တော်တို့က3/2ပေါ့เนาะ3/2ဆိုရင်ဒီကောင် 1.5 ထွက်ပါပေါ့เนาะတကယ်လို့ floor division နဲ့3/2လို့ရေးခဲ့မယ်ဆိုရင်ကျွန်တော်တို့က1ပဲထွက်မယ် modulus ရေးခဲ့မယ်ဆိုရင်1ပဲရမယ်ဘာလို့ဆို3/2ဆိုရင်တစ်ကျွဲမှာပေါ့เนาะဒါအကျွင်းဒါစားလက်ကိုမှဒါက integer နဲ့ရတဲ့စားလက်ပေါ့เนาะဒီကောင်ကကျတော့စားလက်ကိုတသမထူပြီးစားမယ်ကောင်ပေါ့เนาะဆိုတော့ဒီလိုမျိုးစားတာ3မျိုးရှိမယ်မြောက်တာယူရှိမယ် power ရှိမယ်ဒါကတော့ arithmetic operator လို့ခေါ်ပါတယ်ကျွန်တော်တို့တခြား operator လည်းရှိသေးတယ်ဘာလဲဆိုတော့ logical operator ကျွန်တော်တို့က condition နဲ့တစ်ခုခု test လုပ်တယ်ဒါမျိုးချင်းတွေမှာ and or not ဆိုပြီးတော့နောက်ပိုင်းကျရင်နားလည်လာပါလိမ့်မယ်အဲ့တော့ logical operator တွေလည်းယူသုံးရပါတယ်အဲ့လိုပဲကျွန်တော်တို့က assignment operator ဆိုတာရှိ assignment ဆိုတာဘာလဲဆိုတော့ assign ချတာပေါ့ဗျာ number ဆိုတဲ့ variable က5ဆိုတဲ့ data ကို assign လုပ်တယ်ဆိုတော့ 5ဆိုတာ num ပေါ့နော် number တွေကို5ထည့်ရဲဆိုတဲ့အဓိပ္ပာယ်ပေါ့နော် assign လုပ်တယ်ဆိုတော့ variable တစ်ခုတွေကိုထည့်ချလိုက်တယ်ဆိုတဲ့အဓိပ္ပာယ်မှတ်ထားလိုက်ရင်ရပါတယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ကရင်းနှီးတွေအမျိုးမျိုးရှိရပါ num ဆိုတော့ပထမ5ရှိရတယ်မှာ5နဲ့ပေါင်းပြီးတော့မှနောက်ထပ်အသစ်လိုချင်တယ်ဆိုတော့ num is equal to num plus 5ရှိနေတာ5နဲ့ပေါင်း10ရမယ်ပေါ့ဒီ num အဲ့လိုမျိုးကျွန်တော်တို့က num အသစ်က num အဟောင်းနယူးနဲ့မရေးတော့ဘဲနဲ့ဒီ num ဆိုတဲ့ variable ပဲထပ်ခါတလဲသုံးတယ်ပေါ့နော် num ရှိပြီးသား5ဆိုရင်5နဲ့ပေါင်းမယ် num အသစ်က10ဖြစ်သွားမယ်နောက်တစ်ချိန်ကျွန်တော်တို့ဒါတွေက looping တွေအတွက်မှာသုံးတာများတာပေါ့နော်ဆိုတော့အဲ့လိုမရေးဘဲနဲ့ဒီလို plus နဲ့လည်းရေး num plus 5 is equal to ဆိုပြီးတော့ num plus is equal to 5လည်းရေးရပေါ့နော်ဒါတော့ဒီလိုရေးတာတော့အလွယ်ဒီအယိုးရှင်းဆုံးရေးနေဒါကတော့နည်းနည်းဘူဆန်သွားတော့ပေါ့နော်နည်းနည်းလေး num plus 5 num plus is equal to 5ပေါ့နော်ဒါနဲ့ကျွန်တော်ကတော့ဒီလိုပဲရေးပါတယ်เนาะဒီလိုရေးတာပါလဲဆိုတော့နည်းနည်းမျက်စိလဲသွားတက်လို့ပါဒါဒီလိုရေးပါတယ်ဒါတော့အလွယ်ပထမဆုံးစရင်တော့ဒီလိုရေးတယ်ပေါ့เนาะဒီလိုဒါရေးလို့ရပါတယ်
ရေးတယ်ပေါ့နော်တူချင်တဲ့အချိန်အဲ့လိုပဲပေါ့နော်ဒါ plus ကိုသုံးပြတာ minus လည်းသုံးလို့ရတယ်လို့အမြောက်လည်းသုံးလို့ရတယ် slash ဆိုတာ modulus လည်းသုံးလို့ရတယ်လို့ floor division ကျွန်တော် exponent လည်းသုံးလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်သုံးလို့ရတဲ့အကြောင်းတွေကိုကျွန်တော်ဆက်မရေးထားတော့တာပေါ့နော်ဆိုတော့ဒါတွေကတော့ operator တွေပေါ့နော်အဲ့လိုပဲ string operator တွေလည်းရှိပါတယ်ပေါ့နော် string operator တွေကျွန်တော် string operator ရေးထားတဲ့ဟာဘယ်ထဲမှာရေးမိထားလဲမသိဘူးဟုတ်ပြီဒါ string ပေါ့နော် string operator ကျွန်တော်ဒီမှာ repeater အနေနဲ့သုံးတယ်ပေါ့နော်ဒါ repeater အနေနဲ့သုံးတယ်ဒါနောက်ပိုင်း string ကိုကျွန်တော်တို့ indexing လုပ်ပြီးတော့ slide လုပ်ချင်တယ်ဆိုရင်လည်းဒီကောင်နဲ့ကျွန်တော်တို့ကသုံးပါတယ်နောက်ဒီကောင်ကလည်းဆွမ်းတာလို့ range slide ပေါ့နော် string ကဟိုမှာ HELL လို့ HELL ဟို hello 5ချောင်းရှိရတယ်မှာ5လုံးရှိတယ် character 5လုံးရှိတဲ့ဟာကိုကျွန်တော် string ကိုဟို2ကနေ3ထိเนาะရေးချင်တယ်ဒီလို range နဲ့ရေးလို့ရတယ်လို့ membership operator ဒီ hello ထဲမှာ I ပါသလား O ပါသလား in not in မပါဘူးလားเนาะဒါမျိုးရေးလို့ရတယ်လို့ဟိုတနေ့ကကျွန်တော် raw string အနေနဲ့တုံးပြထားတာတွေလည်းရှိပါတယ်နောက်တစ်ခုကျွန်တော်တို့ format ကျွန်တော်တို့ကဟို descriptor အနေနဲ့သုံးတယ်ပေါ့နော်အဲ့လိုမျိုးချိန်မှာဒီ percent ဒါဘာလဲဆိုတော့ string ပုံစံနဲ့ပဲကျွန်တော် modulo operator ဆိုလို့ရောသုံးတယ်ပေါ့နော်ဒါကတော့ဘာလဲဆိုတော့ string operator group ထဲမှာရောက်သွားတာပေါ့နော်ဒါ string ကိုသုံးတယ်အဲ့ချိန်မှာထူးချက်ဘယ်လိုစိတ်ရှုပ်ထွေးတတ်တာပေါ့နော်နားလည်မှုရှုပ်ထွေးတတ်တာလေးကဘာဖြစ်လဲဆိုတော့ဒီ plus operator ပေါ့နော်တင်ချာ operator plus နဲ့ဒီမှာ plus ရဲ့ဒီ multiplication ရဲ့က string မှာလည်းသုံးလို့ရတယ်ပေါ့နော် string မှာသုံးရင် plus က string concatenation ကျွန်တော် string concatenation ဒီကျွန်တော် data type conversion မှာကျွန်တော်ပြောပြသွားမှာပါဒါတော့ star ပေါ့နော် star asterisk ကျွန်တော်ဗာလဲ repeater အနေနဲ့ဒီ repeater ဆိုတာဘာလဲဆိုပြီးတော့ကျွန်တော်ပြောပြသွားမှာပါဟုတ်ကဲ့ဒါကတော့ကျွန်တော်ဒီ video လေးကဘာကိုအထူးပြောချင်တာလဲဆိုတော့ကျွန်တော် string တွေအကြောင်း data type ဆိုတဲ့အကြောင်းเนาะ operator ဆိုတဲ့အကြောင်းပေါ့เนาะအဓိကတော့ string ဆိုတဲ့ data type မှာ operator plus or plus တို့မဟုတ် asterisk ဒါတွေကိုသုံးပြီးတော့လုပ်လို့ရတယ်လို့ကျွန်တော်တို့သင်္ချာ operation မှာဆိုရင် arithmetic operator เนาะကျွန်တော်တို့ arithmetic operator တွေသုံးလို့ရတယ်ဒီ arithmetic operator မှာ division ကထူးခြားပါတယ် division 3မျိုးရှိတယ်ဆိုတာကိုသတိထားဖို့လိုပါတယ်ကျွန်တော်တို့ဘေးတွေတွက်မယ်ဘာကျွင်းတယ်3ညကျွင်းလင်ဘာဖြစ်မယ်ညာဖြစ်မယ်အဲ့လိုအကျွင်းပဲလိုချင်တယ်ဆိုရင်ကျွန်တော်ဘေးရင် programming ရေးချင်တယ်ဆိုရင်ကျွန်တော် modulus သုံးပြီးတော့ရေးရပါမယ်အဲ့လိုပဲကျွန်တော်တို့ဒီမှာ relational operator ဆိုတာလည်းရှိပါတယ်ကျွန်တော် condition နှစ်ခုနှိုင်းရှင်တယ်သုံးခုနှိုင်းရှင်တယ်ဒါမျိုးတွေနှိုင်းရှင်တဲ့အချိန်မှာ relationship တွေနှိုင်းရှင်တယ် comparison operator လို့လည်းတချို့ programming တွေမှာရေးပါတယ် relational operator လို့ပြောလဲရပါတယ်ဘာလို့ဒါတွေကတော့ကျွန်တော်သင်္ချာ terms နဲ့ရေးနေပြီးသားတွေတည်တယ်အဲ့မှာထူးခြားတာက equal ဖြစ်သလားဆိုရင် equal တစ်လုံးနဲ့မသုံးပါဘူးတစ်လုံးနဲ့သုံးရင် assignment operator ညီမျှခြင်းဖြစ်တယ်variable h ထဲက9ထည့်ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ် y ရဲ့ value ကို h ထည့်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ်တစ်လုံးနဲ့သုံးမယ်ဆိုရင်ကျွန်တော်နှိုင်းရှင်တာကိုသုံးမယ်ဆိုရင်ညီသလားလို့နှိုင်းရှင်ရင်တော့ equal sign နှစ်ခုသုံးမယ် not equal to ဆိုရင်တော့ကျွန်တော်တို့ exclamation mark လေးနဲ့မညီဘူးလားဆိုပြီးတော့မေးခြင်းနဲ့ဆိုတဲ့သဘောနှိုင်းရှင်တဲ့သဘောပေါ့နော်ဒါမျိုးလေးတွေကိုဒါက relational operator လို့ခေါ်ပြီးတော့ကျွန်တော်တို့ကငယ်လဲငယ်ရမယ်ဒီထက်လဲငယ်ရမယ်ဒီထက်လဲငယ်ရမယ်ဒါမျိုး condition နှစ်ခုတွေကိုနှိုင်းရှင်တဲ့ relational operator ကိုသုံးမယ်နှစ်ခုဖြစ်လာမယ်ဆိုရင်တော့နှစ်ခုလုံးဖြစ်တဲ့ကဏ္ဍပေါ့နော် or ဒီနှစ်ခုရဲ့တစ်ခုမဟုတ်ဆို condition များလာတဲ့သဘောဆိုရင် logical operation လုပ်ပေးရတယ် logical operator လေးကိုရောသုံးပြီးတော့เนาะဒါကတော့ကျွန်တော်ဆွမ်းတာ assignment operator 5က none အဲ့မှာကျွန်တော်က relational operator နှိုင်းရှင်တယ်ဆိုရင်တော့ equal ဖြစ်သလားဆိုရင်ညီမျှခြင်းနှစ်ကြောင်းနဲ့ဖြစ်ပြီးတော့ဒီကောင်နဲ့ဒီကောင် 5က number ဆိုတဲ့ variable assign လုပ်တယ်ဆိုရင်တော့တစ်လုံးပဲ equal sign တစ်ခုပဲသုံးရဖို့လိုပါတယ်ဟုတ်ကဲ့ကျွန်တော်ဒီ video file ကိုပြန်ပြီးတော့နှိမ့်ချုပ်ရမယ်ဆိုရင်ကျွန်တော်အဓိကပြောချင်တာကတော့ operator arithmetic operator ရှိတယ်လို့ကျွန်တော်တို့ relational operator ရှိမယ် logical ရှိမယ်ကျွန်တော်တို့ assignment operator ရှိမယ်အဲ့လိုပဲ string operator ဆိုတာလည်း
ရှိပါတယ်ပေါ့နော်အဲ့တော့ string operator နဲ့ကျွန်တော်တို့ဒီ arithmetic plus နဲ့ multiplication နဲ့က string operator နဲ့ confusion ဖြစ်တတ်ပါတယ် string operator အနေနဲ့ plus ကိုသုံးရင် string concatenation string တွေကိုဆက်တာဖြစ်ပြီးတော့ asterisk ကိုသုံးရင် string repeater 3 ချိန်ထပ်ရိုက်မယ်4ချိန်ထပ်ရိုက်မယ်ဆိုတဲ့ဟာကိုဖြစ်ပြီးတော့ arithmetic operator star ကိုသုံးရင်မြောက်ချင်းကိုပြောပြီးတော့ plus ကိုသုံးရင်ပေါင်းခြင်းကိုပြောတာဖြစ်ပါတယ်နားလည်မယ်လို့တော့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေအတွက်ကိုလည်း subscribe လုပ်ထားစီခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်